ကျန်းလုံရောင်ကြီးကိုတိုင်းတာရဲစက်တွေကိုလာမယ့်နှွေရာသီမတိုင်မီမြို့ကြီးသုံးမြို့အတွက်ဝယ်ယူတက်ဆင်သွားမယ်လို့မိုးလေဝသနယ်စလာပြည်ရညွှန်ကြားမှုဦးစီးဌာနကတည်ရပါတယ်။အဲဒီကျန်းလုံရောင်ကြီးတိုင်းတာရဲစက်တွေကို2019ခုနှစ်နှွေရာသီမတိုင်မီဝယ်ယူဖို့အတွက်တင်တာခေါ်မှာဖြစ်ပြီးကျန်ကုန်မန္တလေးနဲ့နေပြည်တော်မှာတက်ဆင်ဖို့စီစဉ်ထားတာဖြစ်ပါတယ်။မိုးလေဝသနယ်စလာပြည်ရညွှန်
ားမယ်လို့သိရပါတယ်မြန်မာနိုင်ငံရှိမိုးလေဝသနဲ့ဆလာဘရီယာညွှန်ကြားမှုဦးစီးဌာနအနေနဲ့2012ခုနှစ်ကအမေရိကန်ဒေါ်လာ3000ကျော်တန်ဖိုးရှိတဲ့ GPS တွေကိုရှိုင်းတောင်အင်္ဂလိပ်ဂျိုးဘူနဲ့ဝေါ်မြူရိုမှာတက်ဆင်ပေးခဲ့ပါတယ်။ဒါအပြင်2013ခုနှစ်အတွင်းမှာလည်းအမေရိကန်ဒေါ်လာ3000ကျော်တန်ဖိုးရှိတဲ့ GPS တွေကိုဟာကာ၊ကနီ၊စင်ကူးနဲ့ရွှေဘုံမြို့တွေမှာတက်ဆင်ပေးခဲ့သလိုအမေရိကန်ဒေါ်လာ3000တန်ဖိုးရှိတဲ့မြေကလင်းစက်တွေကိုလည်းစစ်တွေမြို့မှာတက်ဆင်ခဲ့ပါတယ်။ဒါအပြင် 2011-2012 ခုနှစ်မှာတော့ထိုင်းနိုင်ငံအခြေဆိုင်အာရှဒေသတဘာဝဘေးကြိုတင်ကာကွယ်ရေးဘုတ်ဌာနရဲ့နည်းပညာပူးပေါင်းမှုနဲ့မန်လေးမြို့ရဲ့ Aquarius Assessment Simulation ကိုစာရိုက်ခဲ့လို့သိရပါဗျ။